ဓမ္မမိတ်ဆွေပရိသတ်များအားလုံးမင်္ဂလာပါရှင်ဒီနေ့ကျွန်တော်တို့ရဲ့ ကထိတ်သင်္ကန်းကိုကမိဘကိုတော်မှလည်းနှောက်မွေ၍သိစေခြင်းကအလူခံခြင်းကမအပ်ပါဘူးတခြားသူတို့ကအဘယ်မှာစိုးဝဲရရှိပါတော့အန်ဒီသူ့အလိုလိုတရားတရားဖြစ်ပေါ်၍လှူသောကထိတ်သင်္ကန်းကိုသာအလူခံခွင့်ရှိပါတယ်နှစ်ကထိတ်သင်္ကန်းသည်သတင်းကြိုလာပြကြော်တည့်ရက်နေ့မှတစားမုံလာပြနေ့အထိတလားတိတိအချိန်ကာလအတွင်းသာလှူခွင့်ရှိပါတယ်ကထိတ်ခင်းခွင့်ရှိပါတယ်ဒါဖြင့်ကထိတ်သင်္ကန်းကတနေ့မှတလ တနာမတရံတရံမတကြောင်တကြိမ်သာလှူခွင့်ရှိပါတယ်။၃လှူဝယ်ပစ္စည်းအဖြစ်ကထေခင်းရံအတွက်သင်းပိုင်ဧကတိဒုကုတ်နှစ်ထပ်သင်္ကန်းတို့မှတမျိုးမျိုးဖြစ်ရပါမယ်။အခြားသောလှူဝယ်ပစ္စည်းများကိုအချံအယံအဖြစ်လှူဒန်းနိုင်ပါတယ်။၄လှူနည်းအဖြစ်တန်ကိကဌာနအဖြစ်တန်ကကိုသာလှူဒန်းရမှာဖြစ်ပါတယ်။တန်ကတော်များကထိုသင်္ကန်းကိုအလူခံယူပြီးတည့်ရွဲ့၌ညကမဝါယူဖက်ပြီး တင့်တော်တဲ့ယဟန်တော်တပါးပါကိုလှူဒန်းရပါတယ်။ညကမဝါယူဖက်၍လှူဒန်းရသောကြောင့်ကထေခင်းတဲ့သင်္ကန်းကိုညက်သင်္ကန်းလို့ခေါ်ပါတယ်။အလူခံတဲ့ယဟန်သည်လည်းပူရိမဝါကဲ့၍ဝါမကျိုးမပြတ်သောသတင်းကြိုလာပြင်းနေ၌ဝါမကျွတ်သောယဟန်တော်များသည်သာအလူခံခွင့်ရှိပါတယ်။ထိုယဟန်တို့မှလည်းစင်ရဲနွမ်းပါဆုံးဖြစ်တဲ့ယဟန်ကိုပထမဦးစားပေးပြီးလှူဒန်းရမှာဖြစ်ပါတယ်။ထိုယဟန်မရှိမှ မထေကြီးစားသည့်ယဟန်တပါးပါကိုလှူဒန်းရမှာဖြစ်ပါတယ်။၆အကျိုးအားဖြင့်ယဟန်တော်များကဝီနီသိခါပုံနှင့်သက်ဆိုင်တဲ့ကင်းလွခွင့်၅မျိုးကိုသတင်းကြိုလာပြီးကြော်တရက်မှစ၍၅လတိုင်တိုင်ရရှိကြပါတယ်။ယဟန်တော်များရရှိနိုင်တဲ့အကျိုး၅ပါး၁မပတ်မကြလူရသွားပြင်းများမသိမီတကားတကားမရုရဲ့အိမ်ကိုမြို့တွင်းရွာတွင်သို့သွားလို့ရအခါ ထင်ရှားရှိတဲ့ယဟန်ကိုခွင့်မပန်ပဲသွားနိုင်ပါတယ်။၂သုံးတဲ့ထဲမှထားလို့ရထားကသွားနိုင်သည်။တီစီဝရိတ်တူတင်ဆောင်ယဟန်တော်ဖြစ်ရင်သင်္ကန်းသုံးတဲ့လို့မှသင်းပိုင်ဧကတိဒုကုတ်တထဲထဲကိုထားခဲ့ပြီးသွားလို့ရသွားနိုင်ပါတယ်။အကယ်၍ကထိတ်အာနိသင်မရပဲသင်္ကန်းတထဲထဲကိုထားခဲ့ပြီး၍သွားလို့ရသွားလျင်အာဘတ်သင်ပါတယ်။၃လေးပါးတူပင်ဂိုင်းပေါ်စင်စားလျင်စားနိုင်သည်။ ပင်ဖိတ်သူတကာတကာမရုကအပင်အဖိတ်မတက်၍အရှင်ပြာတပည့်ရောင်တို့အိတ်ထမင်းစားကြွားပါဖျားမဝင်းငါစားကြွားပါဖျားစသဖြင့်မအပ်သောအသုံးနှုတ်ဖြင့်ပင်ဖိတ်တော်လေဖုံးပင်ခွေရှိပါတယ်အကယ်၍ကထိတ်အာနိသင်မရပဲဖုံးပင်လျင်အာပန်သင်ပါတယ်၄သင်္ကန်းများစွာ၅လမှာတင်းကထားနိုင်သည်မိမိရရှိတဲ့သင်္ကန်းကိုအတိတ်တန်ဝိကပနာမပြုဘဲ တင်ကန်ကာလ၅လအတွင်ထားပိုင်ခွင့်ရှိပါတယ်အကယ်၍ကထိတ်အာနိသင်မရရှိပဲမိမိပိုင်တင်ကန်ကိုအတိတ်တန်ဝိကပနာမပြုဘဲထားရှိပါကဆယ်ရက်ကျော်နှင့်အာဘတ်သင်ပါတယ်၅တန်ကာလူညာတင်ကန်များသူ့အားသာဖြစ်သည်ကထိတ်ခင်းတဲ့အကြောင်းမှာတင်ကန်ဖြစ်ပေါ်လာ၌ကထိတ်ခင်းတဲ့ကထိတ်အာနိသင်ရတဲ့ယဟန်တို့ပိုင်ဆိုင်ခွင့်စိတ်ကြွဝေဖန်ခွင့်ရှိပါတယ် အကယ်၍ကထိတ်အာနိသင်မရပဲထိုကဲ့သို့စိတ်ကြွဝေဖန်ရင်အာဘတ်တင်နိုင်ပါတယ်ကထိတ်သင်ကန်းလှူဒန်းကြတဲ့အလူရှင်များမှလည်းအကျိုးအထူးများရရှိနိုင်ပါတယ်၁တာစီကင်းကွာလှလက်စွာလူရသွားနိုင်သည်မိမိသွားလို့ရအရက်ကိုအစီအတာအပိတ်အပင်နှောင့်ယှက်မရှိလွလွတ်လပ်လပ်သွားလာနိုင်ပါတယ်၂တာဝင်ကိစ္စမလေးရပေါ်လာလေတော့သည်မြည်သည့်ကိစ္စပဲဆောင်ရွက်ဆောင်ရွက်တာဝင်ကြီးလေးသည်ဟုမရှိ ဘောဘောပပနဲ့အောင်မြင်အောင်ဆောင်ရွက်နိုင်ပါတယ်။၃စားလို့ရများစားတော်ညာဘေးကမဖြစ်ပေ။မြည်သည့်အစားအစာကိုပဲစားစားအစားတောင်းကြဘေးဖြစ်ခြင်းအစာအစိတ်သင့်ခြင်းမဖြစ်နိုင်။၄ပစ္စည်းအများသိမ့်ပိုက်ထားဘေးကမရှိပေ။မိမိပိုင်ဆိုင်တဲ့ပစ္စည်းများပျက်စီးရောက်ပျက်စီးတတ်တဲ့ဘေးရန်များမကြရောက်နိုင်။၅ကိုပစ္စည်းများသူတပါးယူသွားကင်ပါသည်။မိမိပိုင်ဆိုင်တဲ့ပစ္စည်းဥစ္စာတွေကိုမိမိကမပေးဘ
ကတိတကကျိုးငါပြကောင်းစွာရနိုင်သည်။ဒါဖြင့်ကတိသင်္ကန်းလူရန်၏အလူရှင်များမှာရွှေစင်းကဲ့သို့ဝါဝင်းသောအသားရည်ရှိခြင်း၊ခန္ဓာကိုယ်၌မြူစသောအညစ်အကြေးကင်းစင်ခြင်း၊အလားဖြင့်အနာစာမရှိခြင်း၊ခန္ဓာကိုယ်နူးညံ့ပြေပြေခြင်း၊ကိုယ်ရောင်ကိုယ်ဝါတောက်ပါခြင်း၊မျိုးရွှေပြူနိစသောခေတ်ပေါ်အဝေးအထည်အမျိုးမျိုးကိုစင်မြန်ခွင့်ဝိစင်ခွင့်ရခြင်း။ကျောင်းမကြီးဝိတာကစသူတို့ကဲ့သို
neighbor Miamma, Unanjin Sure, a Jodiam Yaswarugule, Yashina Mare. Kate thing up Sipolabo, Tama Ejay. Don't look out to that, Genomia Piadi. Tadana Puana, who tana joke the paper day. Tawi TV, another way to take Salo Luda a day. Zidu Jano Jima, the Din Tong Dom Munibare. Tose a car, Toya Jana, the Din Tong Nitaji, Aranyaka Dude. So can you, Obeji? Paint a bed today, Ludo Gamatonu, a my bow, Sadi your night, Sundi Tado, Nemo Lele, can you need a whistle go? Tinga Chosuga, we yo don't salty, Pantago, today, Timba Egeti, do go who do, Tinga don't ego, a mere salty, disigurate today, Jen today, a Jimmy Dugo, Jendon Tare, but our guinea now don't say to ga, Shinomia Piago, Pumia, Tawi Tibi, Zidu Dono do Lazaya. Wazu yet Nigan Ewe, Tawi Tibi Dole, Wazu yet Mammy Yore Edra, Naki Ida, Tawi Tibine, Tang Yuzanawi, Taki Dam Unita, Wazu Taya Shaware, Toyano Don't Eduga, Shinomia Piane, Nilian Whips in Nizaja, Mabio Bibe, Doa Drinlo Nita Yaware, Waga Julevi, Dudo, Muga Mulu Tibi, Mulu Titile, a Tego can we summon in Nine Dobby, Eraja. Wazu ye, Bawayana Pubiane de Piane, Mimiro Wazuya, Taki Dama, Piashin Tin Toya, Tawi Tido, Mure Ye, Shone Potemabe, Piashinko, Pumiye, San Up Imia Tadapi, Muye Sushe, Bimansi Yeswa, Jaro Muta Yavare, Piashin Tama, Shoutari, Leo Timu, Shiko Tabi, Tintoyana, Tiny Tare, To Badawiki, Nina Dose Dogo, Piashinga, Yehando, Adoni. Dama Dago Elo, Nada Dago Elo, and ye and you, Wemya Wenda, Menye Kome, Tandazwa, Waga Ketabago Elo, so a drap Mabima Bambe, Shita Bago Elo, Mimia no Muya, Yan no Miaga, Tanta Mama, Yamia Dada, Nini Nunune, Nigeta Badi, so a drale, Mabima Bambe, Shita Badi, Dudo, Tawe Tido, Wazu Mia Laza Badole, Wazu Yan Nigan Ludabi. Lanky Ajaga, Tagi Danaida, Wazu Keta Yabadi, Wazu Ye, Bawayana Pudi Suime, Mure Ye, Shone Pote, So Shedo Tingam Yapi, Bime Bame, Lake Tayabadi Pialu, a Townsongo, Genomia Piago, Shouta Tavare, Two Bawi Yaka Dinda Yehanoru Ye, Nata Tinga Guzi, Santa Jalia, Mure Ye, Shone Potema, Muimia Sushega, Bime Sia Tizane, La Tayarago, a Townbu Ye. A new sanami baker way, Wutan, Wotana, Bakuna, Katina, Atarito, Yehano, Wazu do Yehano are, Kate Kintinga, Quimpu Ihu, Asashi de Pie, Kate Kintin, Kate Tingango, Shinomia Piaga, Quimpu Ramuare, De, Osa Dana, Wajue Wale, Loba Soma, Maluyaga, Tatasha, Lupsina E, Ne, Pia Dalana, Don't Dre Vale, Gonzo Adila, Madi Dalie, Bawa Dwata Lupin Nai. Though, Duro de Ya, Naya Nale, Liza Jogo Amatoga, So Yo Tema, Lupin Nai. Lee, Oda de Ya, Shini Nale, Ama Nita Nanwe Laga, Amai Taso, Lupin Show E. Na, Lashi Bawa Mashon Yao, Dana Dila, Awanago, Magua Nina, Josa Tado. Kate Dinga Hudi, Lun Tan Shin Sinjedo, Dingam Piami. Made a gumna, Madame Gama, Gangima, a loo alia janado, move water away gado, Nidu gumna, a yena may, 3 years ago, Piota Yaja a day, think am you mapisia hobby. We need a targetana, Bali dago, Ada niga siaro dima, matter a day bed di gavare. Tibi daga a bit amaro, Kate thing am sibo a, a me pa bingo dole, Nidi ube nima, Madame, eh, a luma can air. The da alia sibo lama, kia di hu. Yasu Tavare, a day bed do do web sipare, Sozo Tizi Luida, Timbia Tim Sipare, a bedumia,
Katei tinga lu ato, asa padani. A mamata, tababado, nadi lagao, ludi lagao, the rindo bonga ulore, to udi lagao, lu ato, asa di dadi. Katei kia night, tanga a ye adra. They adri night, leba tangaga, taba a. Nyakama wasane, then can be yamapsitazao, and ezo ngava shima katei kinai mare. Ngava ye atamaga, the deno tanga miale kinai mare. กระเทยเคียงอาเมคุ้มอยู่กาลากระเทยหูดีจิ้งเหย่อเปรมมะโลเตปุริมาวุตันหูทาหูดอยะหันหูดอยงนันอิปองมิจิเนงาบาจะไม่ย่อดอตังกาหูดอยงนันอิปองมิจิโตติงกันกาลาหูดอกาลาปัญญาอิไตสายจิลีเตยาทะเพียงဖြစ်ดอ သင်္ကန်းဟုသောယုတ်ကလအပေါင်း၏ဖြစ်ပေါ်လာခြင်းဤသို့အစရှိသောယုတ်တရားနှင့်တရားတို့၏အပေါင်းကိုကထေဟုမှတ်ပါကထေဟုခေါ်ဝေါ်ရတဲ့ပရမတ္ထတရားမရှိရူပါစသည်တို့၏အပေါင်း၌ခေါ်ဝေါ်အပ်တဲ့နာမပညတ်သာရှိသည်ကထေခေါ်ဆိုရခြင်းတေညဉ့်မြတ်မှုခိုင်ခံမှုရှိခြင်းနှင့်အကျိုးအာနိသင်၅မျိုးကိုပေါင်းရုပ်ယူနိုင်သောအလှူဖြစ်ခြင်းသို့ဖျားဆသောသူတော်ကောင်းတို့ချီးမွမ်းသောအလှူဖြစ်ခြင်း လေတပင့်ကြီးကဲ့သို့ခိုင်ခန့်သောကာမှုအလှူဖြစ်ခြင်းထိုကဲ့သို့သောအကြောင်းများကြောင့်ကထေဟုခေါ်ဆိုရခြင်းဖြစ်ပါတယ်ကထေဒါနမျက်လှပိယသုံးလူထုံမှုကြီးကျူးခါကတကူးအလျောက်ပေါ်ပေါက်ပရိတ်ခရာခွန်မြုတ်တန်ရဟန်းဖြစ်ရပါကထေဒါနပြုကြသူမှာဘဝဘဝမုတ်ချချမ်းသာခံစားဆန်စားရှင်အားဖြာဖြာအဆုံးကြရောက်ရနေဘူးတာဟုတ်ကဲ့ပါရှင် အခုတင်ဆက်ပေးသွားခဲ့တဲ့ကထေအကြောင်းကိုတော့လူမှုကွန်ရက်Facebook စာမျက်နှာပေါ်မှာအရှင်ညာနာဝုဒညာနာယောင်ကြီးနဲ့ခန္ဓာ၅ပါးတူရုမှရေးသားထားတာတွေကိုပြန်လည်ပြီးတော့ကောက်နှုတ်တင်ဆက်ပေးထားတာဖြစ်ပါတယ်ရှင်။ဘာသာရေးနဲ့သက်ဆိုင်တဲ့အကြောင်းအရာတွေအပြင်ဘူးတုဒ္ဒရာရှိစေမယ့်အကြောင်းတွေကိုအမြဲလိုလိုတင်ဆက်ပေးသွားမှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ channel လေးကိုစက္ကရာလေးနဲ့အားပေးခဲ့ပါအောင်ရှင်။အကြောင်းအရာအသစ်တွေတင်နိုင်မှသိနိုင်မှုလေဘေးနားအချက်ပေးခေါင်းနှောင်းကိုပါနှိပ်ထားပေးခဲ့ပါအောင်ရှင်။